ဒီကောင်လေးကအတန်းထဲကငနဲတကောင်ရဲ့အင်ဂျီကိုဆွဲဖြဲပြီးစားပစ်လိုက်တယ်ပြီးနောက်သူကအဲ့ဒီအင်ဂျီကိုသူ့လက်ဘေးမှာပတ်ပြီးကန်သွားအောင်လှုပ်ပစ်လိုက်တယ်မြစ်ထဲမှာရေကူးနေတဲ့အဲ့ဒီငနဲဟာရုတ်တရက်အသက်ရှူလို့မရတော့တာကိုခံစားလိုက်ရတယ်ပြီးတော့တခုခုကသူ့လက်ဘေးကိုညှစ်နေတယ်လို့မျိုးပေါ့မကြခင်မှာပဲတိုနီရဲ့မျက်နှာဟာညင်ညမ်းလာပေမဲ့သူကတော့မရက်တန့်ခဲ့ဘူးသူ့တငယ်ချင်းတွေကမ်းခြေမှာပျော်ပါနေတော့တခုခုမှားယွင်းနေတာကိုရုတ်တရက်တတိထားမိသွားကြတယ်တငယ်ချင်းတယောက်ကသူ့ကိုကယ်ဖို့ရေထဲကိုအမြန်ခုန်ဆင်းသွားခဲ့တယ်ဒါပေမဲ့သူ့ကိုရေထဲကဆွဲတင်လိုက်တဲ့အခါသူကခံသွားခဲ့ပါပြီဒါကတိုနီရဲ့အမိုက်စားဆွမ်းအားတစ်ခုပါသူကသူ့ကိုယ်သူဘာပဲလုပ်လို့အဲ့ဒါကတခြားတစ်ယောက်အပေါ်တက်ရောက်သွားတာပါသူကဒီဆွမ်းအားကိုတုံးပြီးကျောင်းကငနဲတွေကိုပညာပြခဲ့တယ်နောက်ပိုင်းဓာတုဗေဒအတန်းထဲမှာသူကတခြားငနဲတစ်ယောက်ရဲ့စော်ကိုမျက်စိပြပြခဲ့တယ်အဲ့ဒါကဟိုကောင်ကိုပောက်ကွဲသွားစေတယ်အဲ့ဒီငနဲကတိုနီရဲ့မျက်နှာကိုအစစ်နဲ့ပတ်လိုက်တယ်ဒါပေမဲ့အားလုံးအံ့ဩသွားရတာကသူ့မှာဘာမှမဖြစ်ခဲ့ပါဘူးအဲ့ဒီအစားဟိုကောင်ရဲ့မျက်နှာကအရေးပြောကျသွားပြီးအခေါင်ချစ်အော်နေခဲ့တယ်နောက်ဆုံးကြံတဲ့ငနဲကတော့အခုဖင်တုံအောင်ကြောက်နေပြီးဒါပေမဲ့တိုနီကတော့စက်သိမ်းပေးဖို့ဆုံးဖြတ်ထားပြီးသားပါဒါကြောင့်သူကအဲ့ဒီငနဲရဲ့ကားထဲကိုခိုးဝင်ပြီးသူ့ရဲ့ခြေအိတ်တွေကိုယူခဲ့တယ်သူကခြေအိတ်တွေကိုစားပြီးနောက်လျှက်စစ်လုံပူနဲ့သူ့ခြေထောက်ကိုသူဖောက်လိုက်တယ်ဟွန်ငနဲကမြေပြင်ပေါ်ဝုန်းကနေလဲကျသွားပေမဲ့ဒါကမလုံလောက်သေးပါဘူးသူကနောက်ထပ်ခြေထောက်တစ်ဖက်ကိုလည်းလုံပူနဲ့ထပ်ဖောက်လိုက်တယ်